Welcome back to Learn English with me. So today we're going to practice the sound. This sound is actually a really fun sound because it's the sounds babies start to make when they're babbling, when they're starting to acquire language, right? So we're going to practice the sound today. So the sound is made by closing the lips and pushing air through the nose. No air should leave your mouth. Vibrate your vocal cords. ကျမတို့ sound ကဘယ်လိုမျိုးအသံထွက်မလဲဆိုတော့ကျမအခုပြောနေတယ်လို့မျိုးလုပ်ပြနေတယ်လို့မျိုးကျမတို့ရဲ့ဒီ lips တွေကိုအပေါ်အောက်ပေါ် upper and lower lips ကိုဒီလိုမျိုးပေါ့နော် press လုပ်မယ်ဖိမယ်ပြီးတော့အသံကိုလေချောင်းကနေပြီးတော့ vibration vocal cords ကို vibrate လုပ်ပြီးတော့ထွက်အောင်လုပ်မယ်ဒါပေမဲ့လို့လေမထွက်ဘူးနှာခမ်းထဲကနေပြီးတော့ဘာလို့လဲဆိုပါဇက်ကိုစိတ်အောင်လို့ပိတ်ထားတဲ့အတွက်ကြောင့်မလို့ဒီဆိုရအတန်ထွက်လာတဲ့အခါမှာလည်းပဲဒီ vocal cords က vibrate လုပ်ဖြစ်မှာဖြစ်ပါတယ်ရှင်let's try it let's try it together again ဒီအတန်ကအရန်ကို basic ဖြစ်တဲ့အတန်ဖြစ်ပါတယ်ဘာလို့လဲဆိုတော့ကလေးလေးတွေစပြီးတော့စကားပြောရမယ်ဆိုလို့ရှင်ဒီအတန်ကိုများသောအားဖြင့်ပြုလုပ်ကြတာဖြစ်ပါတယ်ဒီအတန်ဘာလို့အရေးကြီးလဲဆိုတော့ကျမတို့စကားပြောမယ့်အခါမှာအင်္ဂလိပ်စကားမှာအတန်ရှိမယ်အတန်ရှိမယ်n ကျမတို့ alphabet အနေနဲ့ကြည့်မယ်ဆိုလို့ရှင်တော့ m sound နဲ့ n sound ပေါ့နော်အဲ့လိုမျိုး m နဲ့ n နဲ့ရှိတယ်ဒီဟာကိုခွဲခြားသိဖို့အတွက်ဆိုတာကိုကျမတို့ကဒီနေ့ practice လုပ်မှာဖြစ်ပါတယ်နောက်ဆုံးအတန်ကိုပထမဦးဆုံးရှိတဲ့စကားလုံးပေါ့နော် maybe ကျမတို့တကယ် maybe ဆိုတဲ့စကားလုံးကိုဒီအင်္ဂလိပ်စကားတဲ့မှာ conversation နဲ့မှာ practice လုပ်မယ်ဆိုလို့ရှင်တော့ကိုအရင်ကြီး exaggerate လုပ်ပြီးပြောစရာမလိုပါဘူးဒါမှမဟုတ်ကျမတို့ကဒီအတန်ကို practice လုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဆိုတဲ့အတန်ကိုပို့ပြီး exaggerate လုပ်ပြီး practice လုပ်နေတာဖြစ်ပါတယ်ရှင် maybe နောက်တစ်ခုကျတော့အတန်နဲ့ပြီးတဲ့စကားလုံး form ဟုတ်ပြီနော် form ကျမတို့အနေနဲ့ဒီပါဇက်ကို m နဲ့ဆုံးတဲ့အတွက်ဒီအတန်ရှိတဲ့အတွက်ကြောင့်မလို့ပါဇက်ကိုတေချာပိတ်ပြီးတော့ဒီစကားကိုအတန်ဒီစကားလုံးကိုအတန်ထွက်တဲ့အခါမှာပေါ့နော်ကိုပိတ်ပြီးတော့နားထောင်မှာဖြစ်ပါတယ်form ဟုတ်ပြီနော်နောက်တစ်ခုကျတော့ကျမတို့ကဒီအတန်ကိုဒီ middle sound ပေါ့နော် impossible ဒီပါဇက်လေးကိုပိတ်လိုက်တဲ့အချိန်อ่ะဆိုလို့ရှိရင်နည်းနည်းလေးဖြစ်ပေမဲ့လို့အတန်ကိုပြီးတောက်အောင်လို့ပိတ်ဖို့လို့အရေးကြီးပါတယ်ဒီအတန်ကိုမြန်မထွက်နိုင်ဘူးဆိုလို့ရှိရင်နှစ်ပိုင်းဖိုင်ပြီးတော့အတန်ထွက်လို့ရပါတယ် impossible ကိုကဒီအတန်နှစ်ခုကိုတေချာထွက်လာနိုင်ပြီဆိုလို့ရှိရင်တော့ဒီနှစ်ခုအတန်နှစ်ခုကို link လုပ်ပြီးတော့ထွက်ပါမယ် impossible ပါဇက်ကိုပိတ်ပြီးချင်းဒီဆိုရအတန်ထွက်မှာဖြစ်ပါတယ်ဒီပါဇက်ကိုပိတ်ထားတဲ့အချိန်မှာလေကိုပိတ်ထားပြီးတော့ next sound the sound ကြတော့လေကိုထွက်မှာလေကိုမှုတ်ထုတ်လိုက်မှာ impossible ဟုတ်ပြီနော်ဒီနေ့တစ်ခါနဲ့လို့ပဲဒီ sound ကို tongue twister မှာ practice လုပ်မှာဖြစ်ပါတယ် tongue twister မှာအသုံးပြုပြီး practice လုပ်ပါမယ်ပထမဆုံးကအမြဲတမ်းလို့ပဲစကားဒီတလုံးချင်းစီကိုတည်တည်ချာချာပြီးတော့အတန်ထွက်မယ်practice လုပ်မယ်ပြီးလို့ရှင် chunk လေးတွေခွဲမယ်ပြီးလို့ရှင်စာကြောင်းတစ်ခုလုံးကိုမြန်ဆန်ပြတရွတ်ကြမယ် Mary's marmalade melted on a Monday morning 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 The second tongue twister တော့နည်းနည်းလေးခက်ပါမယ်အဲ့တော့ကျမတို့ဖြည်းဖြည်းချင်းစီဆိုကြမယ် Marvin's mischievous monkey mashed mangoes merrily Marvin's mischievous monkey mashed mangoes merrily Marvin's mischievous monkey mashed mangoes merrily Marvin's mischievous monkey
mashed mangoes merrily. Marvin's mischievous monkey mashed mangoes merrily. Marvin's mischievous monkey mashed mangoes merrily. Mischievous, mischievous, mischievous ဆိုတော့ကလေးဆန်ဆန်ဆိုသွားနေပေါ့နော် mischievous, mischievous. The 3 syllable ရှိမယ်ပထမဆုံး syllable ကို stress လုပ်ပြီးတော့အသာထွက်မှာဖြစ်ပါတယ် mischievous, mischievous. Marvin's mischievous monkey mashed mangoes merrily. ဒီချက်အတန်ထွက်နဲ့ပတ်သက်ပြီးတော့လေ့ကျင့်ချင်တယ်ဆိုလို့ရှင်ကျမရဲ့ video ထဲမှာကြည့်လို့ရပါတယ် pronunciation ဒီ playlist ထဲမှာရှိပါတယ်ရှင် so happy practicing everybody and if you want to practice the difference between m and n sound watch the next video thank you so much see you all again very soon